ောက်တဲ့နေ့မှာသွားတာ၄ရက်ကြံမလာတာ၄ရက်မြောက်တဲ့နေ့မှာဟုတ်ကဲ့ဟုတ်ကဲ့၄ရက်မှာသွားရှာတော့မှသွားရှာတော့မှအမဒါလည်းအရေးပေါ်ကားပေါ်တဲ့တင်ပြီးလိုက်ဆိုပြီးပြောလိုက်တာအမအကျော်ကြီးဆွဲပြီးတော့လေဖြားမိတော့ဟိုရတော့ဆေးရုံရောက်ပြီးပေသွားတယ်ရန်ကုန်ဆေးရုံဟုတ်ကဲ့အဲ့အလောင်းနေပါလေကျတော့ဘလို့ထုတ်လိုက်လဲသူတို့တခါတည်းကြိုးလိုက်တယ်လို့ပြောတယ်ပိုက်ရှင်နဲ့ဝင်နှစ်သိန်းမူလန်းပေးပါလေရှင်ကျမပါပဲချမ်းသာပါပဲလုပ်ငန်းကံရည်များဒါလည်းတပူတူတက်ပါဒီလည်းမကလည်းလူတိုင်းတတ်နိုင်ပါစေကျေးဇူးများတယ်ပါပြီ။ဟုတ်တယ်ကျမ။အမအမ။ရတယ်သမီး။ကျမကြည့်လို့။ဒီမိသားစုကျမဆိုရင်ဒီကလေးလေး3ယောက်ရှိရပါတော့။နောက်စီမှာစာတင်နေရတော့9လ8လလောက်ရှိပြီ။စာတော်တော်လေးကြိုးစားတဲ့အထင်မှပါရပါတော့။အဓိကတော့ဒီအကြီးမလေးပါတော့။အကြီးမလေးကကျွန်တော်လည်းတော်တော်လေးရင်းနေတယ်။အငယ်ကောင်လေးကြောက်လေသူကဟိုပါပေါ့အရင်ကြီးသူကစာမသွားပြင်မယ်လေသူကနည်းနည်းဟိုပါပေါ့ဒီကျွန်တော်ဒီဆရာဒီကကျွန်တော်ဆရာဆရာမိုင်းနဲ့သူကကြတော့ပူပြီးတော့စူးစမ်းခြင်းသိရှိအရင်ကြီးသူကမထပ်ပြင်မယ်ပေါ့နော်ဟိုအငယ်ကောင်လေးကြောက်လေအရင်ငယ်တဲ့ခါကျတော့တင်းလုံးလုံးမရသေးဘူးဒီတိုင်းသူကတော့အပြိုပဲပေါ့နော်ဆိုတော့ကျွန်တော်ပြောပြတာပေါ့နော်မနေ့ကကျွန်တော်စတီးရပေါ့ဖြစ်စဉ်ကတော့ဒီကလေးအဖေကဒီအပြင်မှာပတ်စံလိုက်ဆိုင်နေတယ်မှာသူကကြောက်နည်းနည်းကျမကြီးလည်းမကောင်းဘူးနော်အဲ့လိုလိုက်ဆိုင်နေမှာဒီလက်ရှိကာလဒီနေပူရှင်နဲ့အရန်ပြင်းနေဆိုတော့အဲ့လိုဒီအောက်နောက်ပြေကြောပြက်ပြီးတော့တခုခုအဲ့လိုမျိုးပါပေါ့အက်ဆီဒန့်သဘောမျိုးပေါ့နော်အဲ့လိုမျိုးဒီဆင်းရုံမရောက်ခင်မှာဒီလမ်းမှာဒီအဲ့လိုမျိုးဆုံးသွားတယ်အဲ့လိုအခြေအနေမျိုးသိရတယ်ပေါ့အဲ့လိုဆုံးသွားတဲ့အခါကျတော့ဒီကလေးဒီကလည်းဟိုကနည်းပေါ့ချွတ်တဲ့ထဲပါပေါ့နော်အဲ့တော့ဒီဒီပညာရရလည်းတန်းလိုက်ဖြစ်နေတယ်အဲ့တော့ဒီမိခင်ဖြစ်သူကလည်းအဲ့လိုမျိုးအလုတ်ကလည်းသူမမဲရရအဲ့လိုမျိုးအလုတ်ကိုင်းစားတော့ဘုရားအဆင်ပြေဖြစ်နေတယ်တော်တော်လေးခက်ခဲချင်နေပေါ့ဟုတ်ကဲ့ဒီရက်ကွက်ထဲမှာနေတိုင်းနဲ့ကလေးရဒီလိုဒီရက်ကွက်ထဲမှာနေပြီးဆိုရပြည်လဲတဲ့ကလေးပြည်လဲတဲ့ကလေးတိုင်းတော့မရှိကြဘူးလေ။ဟိုမိဘကိုတစ်ဖက်တစ်လက်ကူညီတယ်။တချို့ကလေးဆိုကြောက်တော့မတက်နိုင်ဒီလိုအခမဲ့စာသင်ပိုင်းမှာလာတက်တဲ့ကလေးတွေပဲရှိကြ။တချို့ကလေးဆိုဒီလိုကြောက်မျိုးမတက်နိုင်ကြဘူး။မိဘကိုတစ်ဖက်တစ်လက်မှာဝိုင်းပြီးတော့ကူညီပေးနေတဲ့ကလေးပုံများရပေါ့လေ။ကြောက်တက်နိုင်တဲ့ကလေးရနေကြတယ်။ဒီရက်ကွက်ကလေးကြသမီးဘာရက်ကွက်လို့ခေါ်မလဲ။ဒီရက်ကွက်တော့နမဲတော့မရှိဘူးပေါ့ဒီရထလန်ဘူတာဒီတင်ငင်းကုန်း၄ငါးနေမြေလို့ပဲခေါ်ကြတယ်မှာလေတင်ငင်းကုန်းအမှတ်၄ငါးနေမြေလို့ပဲခေါ်တယ်ဩအမှတ်၄ငါးနေမြေလို့ခေါ်ကြတယ်နော်သူတို့တမမနဲ့တိရတော့ကြာပါပြီအရင်တော့ဒီမှာအခမဲ့စာသင်ဝိုင်းဖြစ်ခင်နေတာသူတို့တွေကမြမနဲ့ပဲစာသင်ကြတာလေခလေးတွေကတလားမတတောင်းမရှိရတူရှင်သားကလည်းတင်ကြတာပေါ့လေအဲ့လိုမျိုးတင်အဲ့မှာလည်းစာသင်ရပါလေသူတို့မိသားစုအခြေအနေကတော့ဒီပါပေါ့တနေ့လုံးမှတနေ့စားအောင်ပုံမျိုးပေါ့တနေ့အလုံးမလုံးရင်ဒုက္ခရောက်တနေ့လုံးမလုံးတနေ့တိတာရဲပေါ့လေအလုံးမျိုးပေါ့ဖေးရအလုံးသွားတယ်မေရပန်းအောင်ထွက်တယ်ဈေးရောက်နေဆိုတာလည်းအမရဲ့ဟိုရောင်းရနေကြရင်လည်းရောင်းရမရောင်းရနေကြရင်လည်းမရောင်းရဘူးပေါ့အဲ့လိုပုံစံမျိုးပေါ့အလုံးဆိုတာလည်းအလုံးသူ့ပြန်အလုံးသွားဆိုအလူခံတာလေသူများပေးမှရမှာလေသူများမပေးမရောင်းဘူးမိသားစုတွေတော့တက်တဲပါတယ်ပြောရမယ်ဆိုရင်စင်မပြေကြဘူးတော်တော်ကျမဝင်နှစ်သိန်းမူလန်းပေးပါလေရှင်။ကျမပါပဲချမ်းသာပါပဲ။လုပ်ငန်းကံရည်များဒါလည်းတပူတူတက်ပါ။ဒီတမကလည်းလူတိုင်းတတ်နိုင်ပါစေ။တုံးရနေမှာစားပြီးပြည်ရပါ။တုံးရနေမှာအမရက်ကတော့ကအလုတ်ကပြင်းနေလာတယ်။နောက်ရက်ကျတော့မလာဘူး။မလာတော့3ရက်နေကြမှာအမ4ရက်နေ3ရက်နေပေါ့3ရက်နေကျမတို့ကအဲ့ဒါမျိုးရဲကိုသွားတာ6ရက်နေကသွားတာ6ရက်နေကသွားတာ3ရက်နေ3ရက်နေ4ရက်မြောက်တဲ့နေ့မှာသွားတာ4ရက်ပြန်မလာတာ4ရက်မြောက်တဲ့နေ့မှာဟုတ်ကဲ့ဟုတ်ကဲ့သွားရှာတော့မှသွားရှာတော့မှအမဒါလည်းအရေးပေါ်ကားပေါ်တဲ့တင်ပြီးလိုက်ဆိုပြီးပြောလိုက်တာအမအကျော်ကြီးဆွဲပြီးတော့လေဖြားမိတော့ဟိုရတော့ဆေးရုံရောက်ပြီးပေသွားတယ်ရန်ကုန်ဆေးရုံဟုတ်ကဲ့အဲ့အလောင်းနေပါလေကျတော့ဘလို့ထုတ်လိုက်လဲသူတို့တခါတည်းကြိုးလိုက်တယ်လို့ပြောတယ်
半身妹。半身妹，你呢？好给半身妹。มาโรดีเยอะกว่าเลยเดมันนี่ได้จ้ารอเปล่าจ้าไปเลยมาสักตรงนี้จบไปสิดีแท้มันนี่ได้เนาะโอเคไองานนี่ยากตอนนี้วันนัดทางแต่เราชาวบ้านมีบุญเนี่ยสุดสตางค์สิทีมาจ้ารอเลิกจ้ารอมาอยู่ตาเดียวกันละดูเรื่องลูกเด็กคลีลีเนี่ยลูกเด็กคลีลีอะไรตอนนี้จ้างไปเด็กเชียงยานตอนนี้ตอนนี้วันจ้างไปเยอะจ้าเนาะไอ้เลิกเลิกไปแล้วตรงนี้มาลูกค้าซาบะนั่นเพียงแค่เลี้ยงมาบ่เนาะโอเคสิโอเคช่วยมวยอ่ะเอาไปช่วยแม่ตัวลูกมึงอ่ะมึงอ่ะเชิงเนี่ยเสียลูกท้าไปสินี่ก็เสียเนี่ยเบลล่าจะไล่เดอมาวะลิเสียนี่ก็เลยชี้ท้ายอะไรสุดอะไรอะไรอ๋อกูดีอ่ะภาษาเนี่ยยังดีมากสิ